ကိုကြိုက်တဲ့တခြင်းတပုတ်ကိုတေချာနားမထောင်ဖြစ်တာဘယ်လောက်ကြာခဲ့ပြီလဲကိုမဲ့တမဲ့ဖြစ်ချင်ကြမှာယင်းဤရဲ့တီးတော်ကအတိတ်ကိုပြန်ဆွပေးတာမျိုးဖြစ်တယ်လားတခြင်းတချို့မှာဇလန်တပုတ်သူဝတ်ထားတယ်အဲ့ဒီဇလန်ကလောင်မြိုက်တာလေဖြစ်ရင်ဖြစ်မယ်နူးညံ့ကောင်းနူးညံ့မယ် ဝမ်းနေစရာလွမ်းဆွေးစရာလေးပါရင်ပါမယ်နောက်ပိုင်းကိုလိုလေးအဲ့ဒီဇလန်တွေကစစောင်းတွေဖြစ်သွားကြတယ်မညံနေမမရရရှိနေတဲ့အတိတ်ကအဲ့ဒီလူဟာတခါတလေညလေညင်းနေတူတယ်ရုတ်တရက်တိုက်ခိုက်ပြီးပြက်ွယ်သွားတယ်တခါတလေ တင်ဆန်တင်ခဲလို့လွန်ဝဲပြီးပေါ်လာပြန်တယ်။အချိန်နာရီကရှိဆက်သွားနေတယ်။အတန်အရွယ်ကကြီးပြင်းနေတယ်။ဘဝရဲ့လမ်းကြီးပေါ်မှာကိုရုခဏတာရတန်တက်ပေမဲ့ရှိကိုတော့ဆက်လန်းနေကြတယ်။ရှိဆက်လန်းခြင်းမှာတူဝီတုံနေတာလည်းရှိမယ်။မခွဲမခွာရတာမျိုးလည်းရှိမယ်။ ဒါပေမဲ့ပြီးဆုံးသွားတဲ့အတိတ်စီနောက်ပြန်လဲဖို့ကမရတော့ပါဘူးတစ်ချိန်က သဆုံးနိုင်ခြင်းမဲဆိုတဲ့ကတိကဝတ်တွေကအခုချိန်မှာတော့ကိုလန်းကိုရှောင်နေကြပါပြီတစ်ချိန်ကအရေးပမာမကွဲမခွာဆိုတာတွေကအခုချိန်မှာကဘာချနိုင်ခဲ့ပါပြီတစ်ချိန်က ပြောမကုန်တဲ့စကားတွေကအခုချိန်မှာပြောစရာစကားလုံးမဲ့နေခဲ့ပါပြီ။တမိုးတမင်အောင်ရှိနေကြပါမယ်။အချင်းချင်းမဆက်တွေ့ဖြစ်တာပဲချိန်ကလေးကပါလေ။ကိုလိုဟာသုံးမတန်တဲ့ကပြက်လည်းမပြက်ရဲ့ခေါ်လည်းမခေါ်ဖြစ်ကြတော့တဲ့နမတ်တွေဖြစ်နေခဲ့ပါပြီ။ဝေးကြီးမှာ ရှိမနေမှန်းသိပေမဲ့နောက်တစ်ချိန်ပြတ်ဆုံးမှာကိုကြောက်မိတယ်လို့ဝမ်းနဲ့စက်ပြန်ခင်မှာကိုလည်းကြောက်မိပါတယ်လမ်းဆုပ်ပေမဲ့နှုတ်ကမဖွင့်အောင်ဝင်တော့ပဲရင်ထဲပဲစုပင်ထားလိုက်တော့တယ်အချိန်တွေအများကြီးရှိသေးတယ်လို့ထင်ရပေမဲ့ကိုတို့ကြမှာအနာကဆိုတာရှိမှမရှိတော့တာပဲမှားတဲ့အချိန်မှာ မှားတဲ့လူနဲ့ပြန်ဆိုရင်ဘလို့ပဲဖြစ်ဖြစ်ခွဲခွာရမှာဖြစ်တယ်လို့ကုလူမှန်ရင်အနည်းနဲ့အမြန်ကမဖြစ်မနေဆုံးကြရမယ်ရည်စက်ရှိရင်မတွေးဆုံးဖို့ကိုတားလို့မရတယ်လို့ရည်စက်ကုန်ရင်အသွားဖို့ကိုဆွေးထားလို့လည်းမရပါဘူးဒီသဘောတရားတွေအလုံးနားလဲပါလေဒါပေမဲ့ တယောက်တည်းဖြစ်တဲ့အခါအတိတ်ကအရေးတွေကိုပြန်ရှာမိတတ်တယ်။နှစ်ကာလကမညံကိုဝန်ဝါးစေခဲ့ပေမယ့်မိပြောက်ခြင်းကရှည်လျားလိုက်တာအတိတ်အမတ်တရားတွေကအဲ့ဒီလူရဲ့နေအစဉ်ပြေနေကောင်းကြမှာနေလားဘေးရန်ကင်းပြီးပျော်ရွှင်ကြမှာနေပါစီနော်